အားလုံးပဲမင်္ဂလာပါအခုတခါမျှဝေမှာကတော့ good second hand iPad တစ်လုံးကိုဝယ်ယူမယ်ဆိုရင်ဘယ်အချက်တွေကိုအဓိကထားပြီးစစ်ဆေးရမယ်ဆိုတာနဲ့ပတ်သက်ပြီးမျှဝေပေးမှာပဲဖြစ်ပါတယ်ပထမဦးစွာ iPad နဲ့အတူတူဘူးပစ္စည်းအစုံပါမပါကြည့်ရပါမယ်ဘူးပစ္စည်းအစုံဆိုတာ iPad နဲ့အတူတူက original စက္ကူဘူး original charger နဲ့ original adapter ဖြစ်ပါတယ်ဒါပေမဲ့ good second hand iPad တစ်လုံးကိုဝယ်ယူတဲ့အခါမှာဘူးပစ္စည်းအစုံပါဝင်ခြင်းရှိမရှိဟာရောင်းသူရဲ့ option ဖြစ်ပါတယ်ဒါကြောင့်မို့လို့ iPad တစ်ခုတည်းကိုကြည့်ရှုဝယ်ယူရတာမျိုးလည်းဖြစ်တတ်ပါတယ်ဒါဆိုရင်အခုပဲစတင်စစ်ဆေးလိုက်ရအောင်အခြေခံအားဖြင့်အချက်15ချက်ဝန်းကျင်ရှိပြီးတော့နံပါတ်1အနေနဲ့ကတော့ body ကိုအမြင်နဲ့စစ်ဆေးခြင်းဖြစ်ပါတယ်ဟုတ်ပါတယ်ဒါကတော့လွယ်ကူရိုးရှင်းတဲ့အချက်ဖြစ်ပြီးကိုယ့်ရဲ့အမြင်နဲ့ဒီ iPad မှာအနာအဆာပါမပါမှန်ကွဲမကွဲထောက်နေစောင့်မိထားတာရှိမရှိချစ်ရတယ်ရှိမရှိဒါတွေကိုအမြင်နဲ့ဥစွာစစ်ဆေးရမှာဖြစ်ပါတယ်ဒုတိယအဆင့်ကတော့ display glass ကိုစစ်ဆေးခြင်းဖြစ်ပြီးအဆင်းရပါမပါကွဲမကွဲထောက်နေမှာကွဲအနေခြင်းရှိမရှိကိုမျက်လုံးနဲ့အသေးစိတ်သေချာစွာကြည့်ရှုရပါမယ်နောက်ထပ်တစ်ချက်ကတော့ iPad မှာပါဝင်တဲ့ခလုတ်တွေကိုစစ်ဆေးခြင်းဖြစ်ပါတယ် iPad မှာပါဝင်တဲ့ power button volume အတူအလျှော့စတဲ့ခလုတ်တွေပါရင်ပါသလောက်နှိပ်ကြည့်ပြီးတော့ physically အလုပ်လုံးမလို့ logically system ထဲမှာအလုပ်လုံးမလို့စစ်ဆေးရပါမယ်သူနဲ့အတူနောက်ထပ်စစ်ဆေးရမယ့်အချက်ကတော့ ports တွေကိုစစ်ဆေးခြင်းဖြစ်ပြီးပါဝင်လာတဲ့ audio jack သို့မဟုတ် power connection port ကိုကောင်းမကောင်းအလုပ်လုံးမလို့ခြောင်နေခြင်းရှိမရှိ physically ပျက်စီးနေခြင်းရှိမရှိကိုစမ်းသပ်တက်ဆင်ပြီးအသုံးပြုရပါမယ် audio jack ပါဝင်တဲ့ iPad တွေမှာဒီ audio jack ကိုစမ်းသပ်ပြီးတော့အသုံးပြုကြည့်ဖို့မမေ့ပါနဲ့နောက်ထပ်တစ်ချက်ကတော့ iPad နဲ့အတူတူ original cable နဲ့ original adapter ပါလာမယ်ဆိုရင်သူတို့ကိုစမ်းသပ်အားသွင်းကြည့်ခြင်းအပြင်စစ်ဆေးရပါမယ်ကျိုးမှာအပေါက်အပြဲအပြစ်အနာအဆာရှိမရှိကိုလည်းမျက်စိနဲ့သေချာစွာကြည့်ရှုစစ်ဆေးရပါမယ်နောက်ထပ်တစ်ချက်ကတော့ speaker ကိုစစ်ဆေးခြင်းဖြစ်ပါတယ် speaker ကိုစစ်ဆေးဖို့အတွက်သချင်းတစ်ပုဒ်ကိုဖွင့်ကြည့်ပြီးတော့နားနဲ့သေချာစွာနားထောင်စစ်ဆေးရပါမယ် YouTube မှာအလွယ်တကူရရှိနိုင်တဲ့ left right panel ခွဲထားတဲ့ audio file တစ်ခုကိုဖွင့်ကြည့်ပြီးတော့ကိုဝယ်မဲ့ iPad ရဲ့ left right speaker တွေဟာနှစ်ခုစလုံးအလုံးလုံးမလို့စစ်ဆေးရပါမယ်ဒီနေရာမှာအတန်အကွဲနေခြင်းရှိမရှိစစ်ဆေးခြင်းလည်းပါဝင်ပါတယ် speaker နဲ့အတူတူတပါးတည်းဆက်လက်စစ်ဆေးရမယ့်အချက်ကတော့ microphone ကိုစစ်ဆေးခြင်းဖြစ်ပါတယ် microphone ကိုစစ်ဆေးဖို့အတွက် voice memo သို့မဟုတ် video file တစ်ခုကိုစကားပြောပြီးတော့ကိုယ်တိုင်ပြန်ရိုက်ကြည့်ပြီးကြည့်ပါ microphone ချို့ယွင်းချက်ရှိမရှိဒီအခါမှာတွေ့ရပါမယ်နောက်ထပ်တစ်ဆင့်ကတော့ iPad ရဲ့ display ကိုစစ်ဆေးခြင်းဖြစ်ပြီး display မှာ dead bezel ရှိမရှိ line တွေထနေတာရှိမရှိစစ်ဆေးရမှာဖြစ်ပါတယ် dead bezel ဆိုတာကတော့အလင်းပေါက်တွေကိုပြောတာဖြစ်ပြီး line တွေဆိုတာကတော့ display ပေါ်မှာ downlight ပုံနေနိုင်တဲ့ line တွေကိုပြောတာပါ dead bezel ဆိုတာကမြင်သာတဲ့အလင်းပေါက်ပုံသဏ္ဍာန်ဖြစ်ပြီးနောက်ထပ်ပုံစံတစ်မျိုးကတော့တိမ်ပုံစံအလင်းပေါက်ဖြစ်ပါတယ်တိမ်ပုံစံအလင်းပေါက်တွေကတာမန်အလင်းပေါက်တွေလိုမျိုးမြင်သာခြင်းမရှိပေမဲ့သေချာစွာကြည့်ရှုရင်တော့မြင်ရပါတယ်ဒီအချက်ကိုအခုပေးထားတဲ့ dead bezel checker ဆိုတဲ့ website မှာဝင်ရောက်စမ်းသပ်ခြင်းအပြင်သိရှိနိုင်ပါတယ်စမ်းသပ်တဲ့နည်းလမ်းကတော့အခြေခံအားဖြင့် display ရဲ့ background ကိုအရောင်တစ်မျိုးပြီးတစ်မျိုးပြောင်းက dead bezel ရှိမရှိ line တွေရှိမရှိမျက်စိနဲ့သေချာစွာကြည့်ရှုခြင်းအပြင်စစ်ဆေးရတာပဲဖြစ်ပါတယ်အကယ်၍သင်ဝယ်မဲ့ iPad ရဲ့ display မှာ dead bezel သို့မဟုတ် line တွေရှိနေရင်ဒီလိုမျိုးအရောင်တွေပြောင်းပြီးတော့စစ်ဆေးလိုက်တဲ့အခါမှာတရောင်မဟုတ်တရောင်မှာအားနည်းချက်ကိုတွေ့ရှိရမှာပဲဖြစ်ပါတယ်ဆက်လက်ပြီးတော့ display ပေါ်မှာပျက်စီးနေတဲ့နေရာရှိမရှိစစ်ဆေးရပါမယ်ဒီလိုစစ်ဆေးဖို့အတွက် icon တစ်ခုကို floating ဖြစ်အောင်လုပ်ပြီးတော့မျက်နှာပြင်တစ်ခုလုံးကိုနေရာရွှေ့ကြည့်ပြီးစစ်ဆေးရပါမယ်အကယ်၍ display ပေါ်မှာပြတ်နေတဲ့နေရာရှိမယ်ဆိုရင်အဲ့ဒီနေရာကိုရောက်တဲ့အခါမှာ icon ကိုဆက်လက်ရွှေ့လို့ရမှာမဟုတ်ပါဘူးဒီနည်းလမ်းအပြင်သိရှိနိုင်ပါတယ်နောက်ထပ်အချက်တစ်ချက်ကတော့အရှိအနောက်ကင်မရာတွေကိုစစ်ဆေးခြင်းဖြစ်ပါတယ်ကင်မရာတွေကိုစစ်ဆေးရဆိုတာကဓာတ်ပုံရိုက်ကြည့်လိုက်ပါပြီးသွားရင်အလင်းရောင်နေတဲ့နေရာမှာ flash ဖွင့်ထားပြီးတော့ဓာတ်ပုံရိုက်ကြည့်ဖို့လည်းလိုပါတယ်အကယ်၍ကင်မရာဟာချို့ယွင်းနေခဲ့တယ်ဆိုလို့ရှိရင် night mode ကိုအသုံးပြုပြီးရိုက်လိုက်တဲ့အခါမှာကောင်းမွန်တဲ့ဓာတ်ပုံတစ်ပုံရရှိမှာမဟုတ်ပါဘူးနောက်ထပ်တစ်ချက်ကတော့ keyboard ကိုစစ်ဆေးရမှာဖြစ်ပါတယ် touch screen ဖြစ်တဲ့အတွက်ကြောင့်မို့လို့ keyboard ကိုစစ်ဆေးခြင်းဟာ display ကိုစစ်ဆေးခြင်းနဲ့အတူတူပါပဲဆိုလိုတာကတော့ keyboard ပေါ်လာတဲ့ display ရဲ့နေရာမှာပျက်စီးခြင်းရှိမရှိစစ်ဆေးရမှာဖြစ်ပါတယ်ဒီလိုစစ်ဆေးဖို့အတွက်စာရိုက်လို့ရတဲ့နေရာတစ်ခုကိုဖွင့်ပြီး keyboard ပေါ်မှာရှိသမျှ key တစ်ခုချင်းစီကိုရိုက်ကြည့်ပါအကယ်လို့ keyboard ရှိနေတဲ့ display ရဲ့တနေရာရာဟာပျက်စီးနေတယ်ဆိုလို့ရှိရင်အဲ့ဒီပျက်စီးနေတဲ့နေရာရဲ့ key ဟာရိုက်လို့ရမှာမဟုတ်ပါဘူးဒီသဘောတရားကိုနားလည်ခြင်းအပြင် keyboard ကိုစစ်ဆေးလို့ရပါတယ်နောက်ထပ်စစ်ဆေးရမယ့်အချက်ကတော့ Wi-Fi ဖြစ်ပါတယ်
Wi-Fi ကောင်းမကောင်း internet ချိတ်ကြည့်ပါဆက်လက်စစ်ဆေးရမှာကတော့ Bluetooth ဖြစ်ပါတယ် Bluetooth ကောင်းမကောင်း Bluetooth device တစ်ခုခုကိုချိတ်ကြည့်ပါပြီးသွားရင် AirDrop စမ်းသပ်ကြည့်ပါ AirDrop ကိုစမ်းသပ်တဲ့ဆိုတဲ့နေရာမှာ Apple device နှစ်ခုကို AirDrop နဲ့ချိတ်ဆက်ပြီးဓာတ်ပုံသို့မဟုတ် video file တစ်ခုခုကိုပို့ကြည့်ပါဒါဆို Bluetooth ကောင်းမွန်ခြင်းရှိမရှိသိရပါလိမ့်မယ်နောက်ထပ်အချက်တစ်ချက်ကတော့ SIM card option ပါတဲ့ iPad တွေမှာဒီ SIM card option အလုပ်ကောင်းကောင်းလုပ်မလုပ်စစ်ဆေးရမှာဖြစ်ပါတယ် SIM card ထည့်ရတဲ့နေရာမှာ physically ပျက်စီးနေခြင်းရှိမရှိအရင်ကြည့်ရပါမယ်ပြီးသွားရင် SIM card ထည့်ပြီး mobile data အလုပ်လုပ်မလုပ်စမ်းသပ်ကြည့်ရှုရပါမယ်နောက်ထပ်အချက်တစ်ချက်ကတော့အရေးအကြီးဆုံးအချက်တွေကတစ်ခုပါမိမိဝယ်ယူမဲ့ iPad ရဲ့ battery health ကိုစစ်ဆေးခြင်းဖြစ်ပါတယ်ဒီ battery health ကလည်းဖုန်းတွေ laptop တွေမှာပါဝင်တဲ့ battery health နဲ့အတူတူပါပဲ battery health ကိုတိကျသေးကြစွာစစ်ဆေးဖို့အတွက် third party application တစ်ခုလိုအပ်ပါတယ်အခုကျွန်တော်ဖော်ပြပေးထားတဲ့ 3U Tools ဆိုတဲ့ application ကို download လုပ်ပြီးတော့ကိုယ့်ရဲ့ Windows computer မှာ install လုပ်ပါ Windows computer မှာ install လုပ်ဖို့ပြောရတဲ့အကြောင်းကတော့ကျွန်တော်တို့သိသလောက်သူဟာ Windows version အတွက်ပဲရှိပါတယ် application ကို Windows computer မှာ install လုပ်ပြီးရင်ကိုယ့်ရဲ့ iPad ကိုအားသွင်းကြိုးမှတစ်ဆင့် computer နဲ့ချိတ်ဆက်လိုက်ပါပြီးတော့တဲ့အခါဒီ application ကိုဖွင့်လိုက်ပါအခုမြင်တွေ့ရတဲ့အတိုင်း battery health အပါအဝင် information တွေစုံစုံလင်လင်တွေ့ရှိရမှာဖြစ်ပါတယ်ပြီးတော့ရင် view certificate ကိုနှိပ်ပြီးတော့ကြည့်ပါအဲ့ဒီနေရာမှာဆိုလို့ရှိရင်ဒီ device မှာဘယ်အစိတ်အပိုင်းကတော့လဲလှယ်ထားတယ်ဘယ်ဟာကတော့ original မဟုတ်ဘူးစသဖြင့်ချို့ယွင်းချက်ရှိနေရင်အဲ့ဒီအကြောင်းအရာတွေကိုပြည့်စုံစွာဖော်ပြပေးပါလိမ့်မယ်ပြည့်စုံကောင်းမွန်နေတဲ့စက်တစ်လုံးဟာအောက်ဆုံးမှာမြင်တွေ့ရတဲ့အတိုင်း 100% ပြပါလိမ့်မယ်ဒီ 100% ဆိုတာအခု iPad ရဲ့ score ဖြစ်ပါတယ်နောက်ထပ်အချက်တစ်ချက်ကတော့ security option ကိုစစ်ဆေးခြင်းဖြစ်ပါတယ် security option ဆိုတာကအခုကိုဝယ်ယူမဲ့ iPad မှာ Face ID သို့မဟုတ် Touch ID ဘယ်ဟာပဲပါစမ်းသပ်ထည့်သွင်းကြည့်ပြီးအလုပ်လုပ်မလို့စစ်ဆေးရမှာပဲဖြစ်ပါတယ်နောက်ဆုံးအချက်တစ်ချက်ကတော့စက်ကို factory reset ချကြည့်ခြင်းပါ restart နဲ့မမှားပါနဲ့ factory reset ကိုပြောတာပါ factory reset ချဖို့အတွက်လက်ရှိ3လက်စ Apple ID ကိုထည့်သွင်းထားရဆိုရင် log out လုပ်ဖို့လိုအပ်ပါတယ်စက်ကိုဝယ်ယူပြီးသွားတဲ့အခါမှာသင်ရဲ့ကိုယ်ပိုင် Apple ID ကိုထည့်သွင်းအသုံးပြုရမှာဖြစ်တဲ့အတွက်ဒါကြောင့်မဝယ်ခင်ကတည်းကရှိပြီးသား Apple ID တစ်ခုရှိနေခဲ့ရင် log out လုပ်ထားနိုင်ရမှာဖြစ်ပါတယ်လက်ရှိနေတဲ့ Apple ID ကို log out လုပ်နိုင်ခြင်းမရှိဘူးဆိုလို့ရှိရင်ဒီစက်ကို factory reset ချလို့လည်းရမှာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့ factory reset ချတဲ့လုပ်ငန်းစဉ်မှာ Apple ID ကို log out လုပ်ဖို့အတွက်သူ့ရဲ့ password ကိုလာတောင်းမှာဖြစ်ပါတယ်ဒါကြောင့်မို့လို့ factory reset လုပ်ခြင်းဟာအရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်Factory reset လုပ်ဆောင်ခြင်းအပြင်ဒီ set ထဲမှာရှိတဲ့3လက်စ personal data တွေပြတ်သွားမှာဖြစ်ပြီး set မှာအသုံးပြုထားတဲ့ setting အားလုံးဟာလည်း default အခြေအနေသို့ပြန်လည်ရောက်ရှိသွားမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ factory reset လုပ်မကြည့်ခင်မှာ personal data တွေ set ထဲမှာရှိရင်အပျက်စီးမခံနိုင်ဘူးဆိုရင်ကြိုတင်ရွှေ့ပြောင်းထားဖို့လိုအပ်ပါတယ်။ဒါပါပဲအခုဆိုရင်ဒီနေ့ကျွန်တော်တို့မျှဝေပေးတဲ့ second hand iPad တစ်လုံးကိုဝယ်ယူမယ်ဆိုရင်ဘယ်အချက်တွေကိုစစ်ဆေးရမယ်ဆိုတာနဲ့ပတ်သက်ပြီးအချက်15ချက်ဝန်းကျင်ကိုမျှဝေပေးခဲ့ပြီပဲဖြစ်ပါတယ်။ဒီအချက်15ချက်ကိုအခြေခံပြီး iPad တစ်လုံးကိုစစ်ဆေးတဲ့အခါမှာအခုဖော်ပြထားတဲ့အစီအစဉ်အတိုင်းဖြစ်စရာမလိုပါဘူး။ကြိုက်နှစ်သက်ရာအချက်ကနေပြီးစတင်စစ်ဆေးလို့ရပါတယ်။အဓိကအဖြစ်ကအနည်းဆုံးဒီအချက်15ချက်ပါဝင်အောင်စစ်ဆေးနိုင်မှုပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။အခုဖော်ပြခဲ့တဲ့နည်းပညာဆိုင်ရာအချက်အလက်တွေမှာအားနည်းချက်သို့မဟုတ်အမှားအယွင်းတစုံတရာရှိခဲ့ပါကကျွန်တော်တို့ရဲ့အားနည်းချက်သာဖြစ်ပါတယ်။ဆက်လက်ပြီးတော့ IT နဲ့ပတ်သက်တဲ့ဗဟုသုတဗီဒီယိုလေးတွေကိုအချိန်မှန်မှန်တင်ဆက်ပေးမှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်ထားဖို့မမေ့ပါနဲ့နော်။